အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတိန်ခါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းတိန်ခါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးစန်းစာနီဘိုရဲ့2023ဆက်တလပိုင်းနိုဝင်ဘာလတွေတလတာဟောစံကြီးကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာဒီဟောစံကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းတိန်ခါ channel ကို subscribe မနေရဘူးဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါအောင်ခင်ဗျာလိုက်ရန် share လေးလည်းလုပ်ပေးသွားကြပါအောင်နော်အားလုံးတော့ချစ်မေစီချစ်ဖရန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းတိန်ခါ channel ကနေစုတောင်းမြတ်တာပို့သလိုက်ပါတယ်ခင်ဗျာကဲခုဆက်လက်ပြီးတော့ဆရာကြီးစန်းစန်းနီဝေရဲ့ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါခင်ဗျာ22ရက်ရှင်လ22ရက်ရှင်လတနည်းနွေနေဝေသူအားလုံးမင်္ဂလာပါ2023ခုနှစ် November 10ရက်နေ့တော်တွင်မှာအပြောင်းလဲတဲ့ဒုတိယမှုရှိမယ်ရပိုင်ခွင့်လက်ဝယ်ပြန်ရမယ်ခရီးကံကောင်းမယ်လူမျိုးခွဲနဲ့တိုက်ဆက်ဆက်ပြီးလှုပ်တဲ့လှုပ်ချိုးပေးမယ်ယဉ်သိသူများနဲ့စကားများတတ်တယ်ဘေးတရက်နေ့မှာမတော်တဆထိခိုက်မှုကနေထူးပြုတ်ကျဆက်ရမယ်အရှိရက်ကိုသွားစဉ်ရနေဖြစ်တတ်တယ်မနေ့9နိုင်ခွဲနဲ့9နိုင်တွင်သွားလာကျဆက်ရမယ်နေ့ရက်နေ့ကတော့ရာရာဆင်ပြေသောကံနဲ့တိုးတက်တဲ့ကံနဲ့ဖွင့်တယ်၃ရက်နေ့ငွေကြေးကံလုပ်ငန်းစီဝါကံတိုးတက်မယ်၄ရက်နေ့မှာရန်နောက်ချက်တွေနဲ့တွေ့တတ်တယ်ခတိစကားပြတ်တဲ့သူတွေနဲ့တွေ့တတ်တယ်9ရက်နေ့ကတော့ပျော်ရွှင်စရာကောင်းတဲ့နေ့ဖြစ်တယ်။6ရက်နေ့မှာရုပ်ကြီးပေါ်လာတဲ့ခွင့်ရည်တွေကိုလက်ခံပြီးပြောင်းလဲမှုနဲ့တိုးတက်မှုကိုဖန်တီးလို့ရတယ်။9ရက်နေ့ကတော့ငွေကြေးကံလုပ်ငန်းကံစီးပွားကံအထူးတိုးတက်ပါတယ်။တပတ်တာကာလအတော်တွင်းမှာတနင်္ဂနွေနေ့တောက်ချာနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်။တနင်္လာနေ့ဇာသပတိနေ့မွေးသူများကြောင့်စိတ်နှောင့်ရှင်ဖြစ်တယ်။ကျန်နေ့မွေးသူတွေကတော့ပုံမှန်ကျိုးပေးပါတယ်။တင့်နှစ်လေးကနန်းနေကျိုးပေးတယ်အဖြူရောင်ဆင်းရောင်မိခိုးရောင်တို့ကိုဝေ့ပြီးလို့ရှိရကိစ္စတွေဆောင်ရွက်ကျိုးပေးနိုင်တဲ့ကာလတစ်ခုဖြစ်ပါတယ်အဖြူရောင်ပန်းဝင်လေးတွေဖျားတင်ပြီးလို့ရဆူထောက်မှာဆူထောင်းပြပါလိမ့်မယ်ကျေးဇူးတင်ပါတယ်အခုတစ်ခါနာဇင်ရမှာကတော့တနင်္လာသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာနာနေမွေးသူအားလုံးမင်္ဂလာပါ2023ခုနှစ်နိုဝင်ဘာလ10ရက်နေ့ကနေခေါ်ကောင်းသောကံကြမ္မာနဲ့တိုးတက်ခြင်းများရရှိတဲ့ကာလတစ်ခုဖြစ်တဲ့ကိုယ်ပိုင်ဆုံးဖြတ်ခြင်းနဲ့ရှေတိုးလောကကြီးတွေကြိုးပြီးတဲ့ပြင်ွေကြီးလတ်လာပဆံရဘဝရည်ရွယ်ချက်တိုးတက်မှုတွေကိုလက်တွေ့ဆောင်ရွက်နိုင်တဲ့လုပ်ငန်းမရှိသူလုပ်ငန်းရခြင်းလုပ်ငန်းရှိသူတိုးတက်ခြင်းနဲ့ရှင်းဆွေးနေထားနေပုံမြင့်တဲ့နေထားကိုကူပြောင်းတိုးတက်ခြင်းတွေကိုဒီကာလတွင်မှကြုံမယ်တရက်နေ့ကကောင်းတဲ့ရက်ဖြစ်နေကစားမတော်တဆနေကြိုးဆက်ရမယ်အရှိရကူတည်သွားစရာနေဖြစ်တတ်တယ်မနေ့ခုနှစ်နိုင်ခွဲနဲ့ခုနှစ်နိုင်တွင်သွားလာကြည့်ဆက်ရမယ်နေ့ရက်နေ့မှာကိုယ်ကိစ္စသာမကလူ့ဘုကိစ္စပေါ်တွင်ကြုံမယ်သုံးရက်နေ့မှာခတိပြတ်တဲ့လူတွေနဲ့တွေ့တတ်တဲ့ရန်နဲ့ရှင်ပြီးတော့ရတယ်လေးရက်နေ့ကမိကောင်းဆွေကောင်းထောက်ကူရခြင်းဘဝတိုးတက်ခြင်းရှိတယ်ငါးရက်နေ့မှာအရဝေးရကောင်းသောသတင်းစကားကြုံမယ်ပစ္စည်းပြောက်တာတွေနဲ့လည်းကြည့်ဆက်ရမယ်၆ရက်နေ့မှာလက်ပွင့်ခြင်းကံပွင့်ခြင်းအလိုပြည့်စုံခြင်းနဲ့ဘဝတိုးတက်ခြင်းတွေကိုကြုံမယ်ခေါင်းရည်မှာမူလစီစဉ်တာတစ်မျိုးလက်တွေ့လောက်ရတာတစ်မျိုးကြုံမယ်အတိုက်ခံတဲ့ရှိပြီးမှအခက်ခဲတဲ့ကြုံပြီးမှအဆင်ပြေမယ်တပတ်တာအတွင်းမှာဇာသပတိနေ့ဗုဒ္ဓနေ့အင်္ဂါနေ့မွေးသူတွေကောင်းကျိုးပေးပြီးတော့တနင်္လာနေ့သောကြာနေ့မွေးသူများကြောင့်စိတ်နှောက်ရှက်လေးတွေရှိတတ်တယ်၃၅ကိုကနန်းနေ့ကျိုးပေးတယ်အပြာရောင်ညောင်ချက်သွေးရောင်တို့ကိုသုံးပြီးအလိုရှိရာကိစ္စများဆောင်ရွက်နိုင်ပါတယ်။ကောင်းရင်ကံကြမ္မာများရဖို့အတွက်နေနီးပါးမှာရှိတဲ့အသက်ရွယ်ကြီးရွံ့သူတို့ကိုစေဝါဒါနပြုပေးပါကျေးဇူးတင်ပါတယ်။အခုတစ်ခါဆက်လက်ပြီးနားဆင်ရမှာကတော့အင်္ဂါသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာ။အင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ။2023ခုနှစ်နိုဝင်ဘာ10ရက်မှာကောင်းသောကံပြောင်းလဲတဲ့တိုးတက်မှုတွေရှိမယ်။ဥတည်လိုက်တဲ့နေရာတိုင်းမှာတိုက်ခံရှိမယ်။ရှင်မချက်သစ်တွေကိုလက်တွေ့ကောင်းတဲ့ပေါ်ပြီးဘဝတိုးတက်မှုအတွက်ကိုရနိုင်တဲ့ကာလတစ်ခုဖြစ်တဲ့ချက်ချင်းဆုံးပြတ်ပြီးရှေ့တိုးလို့တာတွေကောင်းတဲ့နေရာပြောင်းလဲတွေဆက်ဆက်တဲ့ဝင်းကျင်ပြောင်းလဲတွေရှိမယ်။ကိုယ်တိုင်လုပ်တဲ့ကိစ္စရလဲအဆင်ပြေမယ်။ဥတည်ချက်သစ်တွေလည်းလောက်ကန်ချိုးပေးလိမ့်မယ်။သူတစ်ပါးအိမ်ပြောင်းတယ်လည်းလိုက်ကူညီပေးရလိမ့်မယ်။တရနေ့အတိုက်ခံနေကြတဲ့ဖြတ်သန်းပြီးမှလူရပြည့်စုံမယ်အသွာလန်နေတဲ့ကျူးဆက်ရမယ်အရှိရကိုသွားစဉ်အနည်းရှိတတ်တယ်မတော်တဆအနည်းကိုမနဲ့9နိုင်ခွဲနဲ့9နိုင်တွင်သတိထားရမယ်
ne ye ni ma ya bai kwe ni le we pyan ya chin bo wa tu de chin chou me to ye ni ya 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 sin pyin me mai kaung sui kaung thauk khu ya me le ye ni ma shin pyan mu ma ta mya aw myin me nga ye ni ya pyatana haung ni phyin shin pi ma shin pyin me chaw ye ni ya san pwin chin kan kaung chin loun gan aw myin chin ni chou me khon ye ni ma da pyan ne de loun gan tit ti to che lu ya de khi kaisa a shin pyin chin to de chin ne ka myin ma chin ni chou me tanin la ni ngan ni bou thu ni mwe thu ni kaung chou pi de တနင်္ဂနွေနေ့စနေနေ့မွေးသူများကြောင့်စိတ်နောက်ရှက်ဖြစ်မယ်အဝါရောင်ပြားရောင်နှုတ်နေရောင်တို့သုံးတင်ငါးခွန်ကဏ္ဍနေ့ကိုလည်းသုံးဆွဲပါအဝါရောင်ပန်းမွေလေးတွေဖျားကတ်လူပြီးလိုရာဆူတောင်းဆူတောင်းပြပါလိမ့်မယ်ကျေးဇူးတင်ပါတယ်ဘုံထူးနေမွေးသူအားလုံးမင်္ဂလာပါနောက်ထပ်၂၃ခုနှစ်နိုဝင်ဘာတရနေ့ကနေခုနှစ်နေ့အတွက်မှာမိကောင်းဆွေကောင်းထောက်ကူရမယ်စိတ်ချမ်းမြေစရာရှိမယ်လုပ်ငန်း
ပြောင်းရွှေ့နဲ့တိုးတက်မှုလမ်းကြောင်းတွေပေါ်ပေါက်မယ်ပြည်ပြည်သူတွေစမ်းပွင့်မယ်မင်္ဂလာကိစ္စတွေပါဝင်ပတ်သက်ရတဲ့တွေကိုကျုံ့ထွေနိုင်ပါတယ်တရက်နေ့မှာကောင်းခြင်းကံတွေရှိလေကစားမတော်တဆအနေယူဆရမယ်အရှိရကုန်တည်သွားစေအနေဖြစ်တဲ့တဲ့မနဲ့ခုနှစ်နိုင်ခွဲနဲ့ကိုးနိုင်အတွင်းသွားလာနေတဲ့ယူဆရမယ်နှစ်ရက်နေ့မှာခီးကိစ္စအဆင်ပြေမယ်လူမျိုးခွဲအကျိုးပေးမယ်သုံးရက်နေ့မှာငွေကြေးကံလုပ်ငန်းကံထူးထွတ်တဲ့လေးရက်နေ့မှာမှန်းတာတစ်မျိုးလက်တွေ့တစ်မျိုးအလုံးစုံကတော့ကနေဖြစ်တတ်တယ်၅ရက်နေ့မှာပေါ်လာတဲ့ခြေနေတွေကိုလက်တွေ့သုံးချပြီးတက်လန်းသစ်တွေအောင်မြင်မှုသစ်တွေကြုံနိုင်တယ်၆ရက်နေ့မှာလူမျိုးခွဲအကျိုးပေးမယ်အရွေးနဲ့ဆက်သွယ်မှုတွေအကျိုးပေးမယ်ရပိုင်ခွင့်ပြန်ရမယ်၇ရက်နေ့ငွေကြေးလုပ်ငန်းစီးပွားဘဝအလုံးစုံကောင်းဆုံးတက်လန်းနဲ့ရည်မှန်းချက်ထားသလောက်အောင်မြင်မှုအစစ်စစ်ကိုရရှိတိုးတက်မှုအစစ်စစ်ကြုံလာပြီးတော့ကောင်းတဲ့နမိတ်တွေလွှမ်းနေတဲ့ကာလကိုဖျက်ဆီးရမှာဖြစ်တယ်တနင်္လာနေ့သောကြာနေငါနေ့မွေးသူတွေကောင်းချိုးပေးမယ်စနေကြာသာပြိဒုက္ခပေးတတ်တယ်တင့်ငါး6ခန်းနေချိုးပေးတယ်အပြာရောင်ဒီရောင်ချက်သွေးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စလေးတွေဆောင်ရွက်နိုင်တယ်သွားလိုက်စေဘူးအစ်တစ်ခုကိုဝယ်ယူပြီးစတင်သုံးဆွဲလိုက်ပါထူးခြားသောကောင်းခြင်းခံတွေရှိလာပါမယ်ကျေးဇူးတင်ပါတယ်အခုတခါဆက်လက်နားဆင်ရမှာကတော့ဂျာသာပတိသာသမီများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာဂျာသာပတိနေ့မွေးသူအားလုံးမင်္ဂလာပါ2020သုံးခုနှစ်နိုဗ ెంబ ာလ1ရက်နေ့ရက်နေ့စပြီးတော့ခုနှစ်နှစ်တော်အတွင်းမှာအတိုက်ခံအားလုံးကိုကြော်ပြီးတော့ဘဝတိုးတက်မယ်ရှင်ပြိုင်မှုအောင်မြင်မယ်နာမည်ကောင်းတဲ့နဲ့တိုးတက်ခြင်းကိုကြုံမယ်အခက်အခဲအားလုံးကိုကြော်ပြီးဘဝတက်လမ်းပေါ်မယ်ရှိဝဲချက်တဲ့ရှေ့တို့လောကန်ခြင်းတို့ရဲ့ထူးခြားတဲ့အကျိုးဆက်နဲ့တိုးတက်မှုတွေကိုအနည်းရရှိနိုင်တဲ့ကာလဖြစ်တဲ့အတတ်ပညာနဲ့ဘဝတဏ္ဍပေါ်ပါမယ်တရနေ့မှာမတော်စထိကဲ့မဲ့နေရောက်ယူဆက်ရမယ်ရန်နဲ့ရှင်ပြီးလောရမယ်ရှေ့ရကုန်တည်သားစေအနည်းရှိတတ်တယ်တရနေ့ကစကားကတိမတည်သူတွေနဲ့တွေ့တတ်တယ်ပြီးမှပြန်လဲဆင်ပြေမယ်ကောင်းရနေ့မှာမိကောင်းဆွေကောင်းထောက်ကူရခြင်းဘဝတိုးတက်ခြင်းကြောင့်ပဲလေးရက်နေ့မှာခီးကိစ္စဆင်ပြေမယ်၅ရက်နေ့မှာငွေကြေးကံကောင်းခြင်းလက်ပွင့်ခြင်းကြုံမယ်၆ရက်နေ့မှာကျမ်းမာရေးချူကြမယ်ရန်နဲ့ရှင်ပြီးလောက်ရမယ်၇ရက်နေ့မှာပေါ်ပေါက်လာတဲ့အခွင့်အရေးတွေကိုလက်တွေ့သုံးချပြီးတော့အလိုဆန္ဒပြည့်စုံခြင်းတွေကိုဖန်တီးနိုင်တဲ့အနေအထားကိုခြုံတွေ့ရပါလိမ့်မယ်တနင်္လာနေ့သောကြာနေ့စနေနေ့မွေးသူတွေကောင်းချိုးပေးတယ်တနင်္ဂနွေနေ့ဗုဒ္ဓနေ့မွေးသူများကြောင့်စိတ်နှောင့်ရှက်ဖြစ်တတ်တဲ့တစ်လေးကိုကနန်းနေ့အချိုးပေးပါတယ်အညိုရောင်ပြရောင်မိခိုးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စဆောင်ရွက်ပါရေမွေးပလေးလေးတစ်ခုကိုဖဲချိုးအနီနဲ့ပတ်ပြီးတော့ညာပခုတ်ရေမွေးစွတ်ကအလိုရှိရာကိစ္စများဆောင်ရွက်ပါထူးခြားတဲ့ကောင်းခြင်းကံတွေရလာပါလိမ့်မယ်ကျေးဇူးတင်ပါတယ်တောက်ကြံနေမွေးသူအားလုံးမင်္ဂလာပါ2023ခုနှစ်နိုဗ ెంబ ာလ1ရက်နေ့နဲ့9ရက်နေ့တို့အတွင်းမှာဥတီချက်ပြောင်းပြီးလောကန်ခြင်းတို့ရဲ့ကောင်းသောချိုးချေးစုကိုရမယ်လူမျိုးခွဲအကျိုးပေးမယ်ရဝေးနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်တွေအောင်မြင်မယ်ချက်ချင်းဆုံးပြတ်ပြီးရှေ့တို့လောကကြီးတို့ရဲ့ကောင်းသောတိုးတက်မှုကိုကြုံမယ်ခီးကိစ္စနိုင်ငံသားနဲ့ပတ်သက်တဲ့ကိစ္စတွေဆောင်ရွက်လို့အထူးကောင်းတဲ့ကာလဖြစ်တယ်ကိုယ်တိုင်သော၎င်းမိသားစုမှာသော၎င်းကိုယ်ဝန်းကျင်မှာသော၎င်းမလွဲဧကန်သိချမှုကြပြပအကျိုးပေးတဲ့ကံနဲ့တိုးတက်တဲ့ကံနဲ့ရှိနေတဲ့ကာလတစ်ခုပါပဲပစ္စည်းပြောက်တတ်တာတော့ကြိုးဆိုင်ရမယ်တရနေ့မှာရန်တိုက်ခံပြတတ်တယ်ပြီးမှအစဉ်ပြေမယ်အရှိရကုန်တည်သွားစံနေရှိတတ်တယ်တရနေ့မှာငွေကြေးကံကောင်းခြင်းလက်ပွင့်ခြင်းချိုးပေးခြင်းတွေကြုံမယ်သုံးရက်နေ့မှာမှန်းနံတဲ့လက်တွေ့ကြွားမယ်စိတ်ပင်ပန်းမယ်ဂရုပြတ်တဲ့သူတွေတွေ့တတ်တယ်
၄ရက်နေ့မှာဥတီကျပြောင်းပြီးလှုပ်တာဆင်ပြေသွားမယ်၅ရက်နေ့မှာရပိုင်ခွင့်နဲ့လက်ဝယ်ပြန်ရမယ်၆ရက်နေ့အရာရာဆင်ပြေခြင်းကံကောင်းခြင်းကိုကြော်မယ်ငွေကြေးလက်လာပါပါကောင်း9ရက်နေ့မှာလုံသမျှထင်ရှားမယ်အောင်မြင်မယ်တိုးတက်မယ်ငွေကြေးလုပ်ငန်းစီးပွားဘဝတက်လန်းပေါ်မယ်ဒီကလတော်တွင်မှာဇာတာပရိနေဗုဒ္ဓနေအင်္ဂါနေမွေးသူတွေကောင်းကျိုးပေးတယ်တနေ့လာတောက်ချာနေမွေးသူများကြောင့်စိတ်နှောင့်ရှက်ဖြစ်တတ်တယ်နှစ်ခုကိုကနန်းနေချိုးပေးတယ်အစိမ်းရောင်ပြာရောင်မိခုံရောင်တို့ကိုသုံးပြီးလိုရှိတဲ့ကိစ္စများဆောင်ရွက်အောင်မြင်နိုင်တယ်တပြေညွန့်အမွှေးနှံသာဖြန်းပြီးအမြင့်တနေရာတင်ပြီးလိုရာဆူတောင်းဆူတောင်းပြေပါလိမ့်မယ်ကျေးဇူးတင်ပါတယ်အခုတခါဆက်လက်နားဆင်ရမှာကတော့စနေသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာစနေနေ့မွေးသူအလုံးမင်္ဂလာပါ2023ခုနှစ်နိုဝင်ဘာလ1ရက်နေ့ကနေစပြီးခုနှစ်ရက်နေ့တော်တွင်ကာလမှာရံများမယ်တိုက်ခတ်များမယ်မတော်တဆနေ့ကယူဆက်ရမယ်ရင်းနှီးသူများနဲ့စကားများတတ်တဲ့စမ်းပွင့်ခြင်းရှိမယ်မိကောင်းဆွေကောင်းထောက်ကူရမယ်အတိုက်ခံနဲ့ဂျုံပြီးမှအလိုပြည့်စုံခြင်းကိုကြုံတွေ့ရမယ်။တရက်နေ့မှာရံတက်ခံနေတဲ့ထိတ်တိုက်တွေ့တယ်မတော်တဆတဲ့ဂယူဆက်ရမယ်။အထူးသဖြင့်အသွာလာဂယူဆက်ရမယ်။အရှိရကူတည်သွားစရာနေဖြစ်တတ်တယ်။နှစ်ရက်နေ့မှာပေါ်လာတဲ့ခွင့်ရည်တွေလက်တွေ့သုံးချပြီးဘဝတက်လန်းပေါ်မယ်။သုံးရက်နေ့အရဝေးနဲ့ဆက်ဆက်တဲ့အလုံးချိုးပေးမယ်။လေးရက်နေ့ငွေကြေးကံကောင်းမယ်။ငါးရက်နေ့ရှင်ပြန်မှုမှသမျှအောင်မြင်မယ်။ဆယ့်ရက်နေ့မှာပြဿနာဟောင်းတွေဖြေရှင်းရမယ်။ပြီးမှဆင်ပြေမယ်။ခုနှစ်ရက်နေ့ကတော့အရာရာကံကောင်းခြင်းလူပြည့်စုံခြင်းနဲ့တိုးတက်ခြင်းနဲ့ရှိမယ်။တပတ်တာအတွင်းဇာတာပရိသောက်ချာစနေမွေးသူတွေကောင်းကျိုးပေးတယ်။တနင်္ဂနွေတနင်္လာမွေးသူများကြောင့်စိတ်နှောက်ရှက်ရှိမယ်။တစ်သုံးကိုကနန်းကျိုးပေးတယ်။အနီရောင်ချက်သွေးရောင်ပတ်ရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စများဆောင်ရွက်နိုင်ပါတယ်။အိမ်မှာရှိတဲ့ဖနာဟောင်းတရားကိုစွန့်ပစ်လိုက်ပါ။အញ្ញံကိပီကောင်းခြင်းကပေါ်ပါလိမ့်မယ်။ကျေးဇူးတင်ပါတယ်။အားလုံးပဲမင်္ဂလာပါခင်ဗျာ။အခုတခါကျွန်တော်တို့ရဲ့မင်းသိန်းက channel ကနေတင်ဆက်ပေးခဲ့တာကတော့ဆရာကြီးစံစာနီကိုရဲ့2023ခုနှစ်17လပိုင်းနိုဝင်ဘာလအတွက်တယ်တော်ဘီနေဟောစံကြီးကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာဒီဟောစံကြီးကိုနားဆင်ပြီးတဲ့အခါမှာကျွန်တော်တို့ရဲ့မင်းသိန်းက channel ကို subscribe မနေရသေးဆိုရင် subscribe လေးနှိပ်ပြီးအားပေးတော့ကြပါဦးခင်ဗျာ like and share လေးလည်းလုပ်ပေးတော့ကြပါဦးခင်ဗျာအားလုံးတော့ကြည့်ရှုသူချင်းမေးစေချစ်ပန်းပေါင်းစိတ်ချမ်းသာခြင်းကိုကျွန်မချင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်အားလုံးတော့ကိုရီးယားသားသမီးပေါင်းစိတ်ချမ်းသာခြင်းကိုကျွန်မချင်းနဲ့ပြည့်စုံကြပါစေအနေအခက်သိင်းဘေးခက်သိင်းကင်းကျင်းကြပါစေစိတ်သွားတိုင်းကိုပါလိုရာဆန္ဒတွေလည်းတလုံးတဝါလည်းပြည့်ဝနိုင်ကြပါစေလို့ဆုမွန်ကောင်းတောင်းပန်လိုက်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်ဝိမာဝိမာဗျာကဓမ္မဝိသမာနပစ္စည်းမာနဗျာကဓမ္မအနောပရိသဝိသေနဝိသေယောပုရိမာပုရိမာဗျာကဓမ္မဝိသမာနပစ္စည်းမာနကုသမာနအဝရိသဝိသေနဝိသေယောပုရိမာပုရိမာဗျာကဓမ္မဝိသမာနပစ္စည်းမာနအာကုသမာနအဝရိသဝိသေနဝိသေယောဥဒ္ဓဘောဇနာမိဝနိတယပစ္စည်းနဝိသေယောပုဂ္ဂလောဘိဝနိတယပစ္စည်းနဝိသေယောသေနာသနာမိဝနိတယပစ္စည်းနဝိသေယောပုရိသရဝိဇေယောဒီသက္ကနသကုဝိညာဏဓာတုယာဓမ္မကနိသရမာနမုရိသရဝိဇေယိနဝိဇေယောသောတာနသရဝိညာဏဓာတုယာဓမ္မကနိသရမာနမုရိသရဝိဇေယိနဝိဇေယောအာနယနကနဝိညာဏဓာတုယာဓမ္မကနိသရမာနမုရိသရဝိဇေယိနဝိဇေယောဇိဝိညာဏဇိဝိညာဏဓာတုယာဓမ္မကနိသရမာနမုရိသရဝိဇေယိနဝိဇေယောကာယယနကဝိညာဏဓာတုယာဓမ္မကနိသရမာနမုရိသရဝိဇေယိနဝိဇေယောရူပနသကုဝိညာဏဓာတုယာဓမ္မကနိသရမာနမုရိသရဝိဇေယိနဝိဇေယောအတ္တနသောတဝိညာဏဓာတုယာဓမ္မကနိသရမာနပုရိသရပစေနပစေယောခန္ဓာယနကနဝိညာဏဓာတုယာဓမ္မကနိသရမာနပုရိသရပစေနပစေယောအတ္တနသောဝိညာဏဓာတုယာဓမ္မကနိသရမာနပုရိသရပစေနပစေယောဝရဘယနကဝိညာဏဓာတုယာဓမ္မကနိသရမာနပုရိသရပစေနပစေယောရူပနသကုဝိညာဏဓာတုယာဓမ္မကနိသရမာနပုရိသရပစေနပစေယောသတ္တနသတ္တဝိညာဏဓာတုယာဓမ္မကနိသရမာနပုရိသရပစေနပစေယောခန္ဓာယနကနဝိညာဏဓာတုယာဓမ္မကနိသရမာနပုရိသရပစေနပစေယောသတ္တနသဝိညာဏဓာတုယာဓမ္မကနိသရမာနပုရိသရပစေနပစေယောဘုရားယနကဝိညာဏဓာတုယာဓမ္မကနိသရမာနပုရိသရပစေနပစေယောရူပနသတ္တနခန္ဓာယသနာသတ္တနပုရိသရမနောဓာတုယာဓမ္မကနိသရမာနပုရိသရပစေနပစေယော
ဒီကနေ့ဒီအမနာဓာတ်ဆာမနောညာဓာတ်ဆာဝဋ္ဌာနေအာယဝမနောဓာတ်ရာဓမ္မကနေသာရမာနအာဂိနိကာရေပုရိသရာပစ္စေနပစ္စေယောအာဂိနိကာရေနပုရိသရာပစ္စေနပစ္စေယောပိသာရာပစ္စေယောဒီပိသာရာသိဒ္ဓသိဒ္ဓဓမ္မပုရိသရာတ္တအိမတကာသာပိသာရာပစ္စေနပစ္စေယော ပူရိမာပူရိမာဝိသရာဓမ္မဝိသိမာနဝိသိမာနအာဟုဏမာနအာဒီဝနာပစ္စေနပစ္စေယောပူရိမာပူရိမာကရိယာဗျာကရဓမ္မဝိသိမာနဝိသိမာနကရိယာဗျာကရမာနအာဒီဝနာပစ္စေနပစ္စေယော ဝိပါကပစ္စေယောဒီဝိပါကဆရာတော်ခန္ဓာအာရိပိနောအညမေညဝိပါကပစ္စေယိနပစ္စေယောအာရပစ္စေယောဒီကပိကာယောအာဟာရောအိမတကာသာအာဟာရပစ္စေယိနပစ္စေယောအာရိပိနောအာဟာရသမုဒ္ဒကာနမာနံသမုဒ္ဒါနိစရိပါနံအာဟာရပစ္စေယိနပစ္စေယောအိ